မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့မတ်လ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတိကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေတဲမှာတော့ကချင်တရုတ်နယ်စပ်လွယ်ချင်နာကရော်ယုံပြူဟာစခန်းကြီးကိုကချင်တော်လှန်ရေးအဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အနေနဲ့ MNDAA ကုကန်တပ်ဖွဲ့ရဲ့ထူးဆန်းစင်စတင်တိုက်ခိုက်မှုကိုဆွေးနွေးဖြေရှင်းလို့မရရင်ထိထိရောက်ရောက်ပြန်လည်တုံ့ပြန်သွားမယ်လို့ထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေတဲမှာတော့ဖကန့်တမခန်ကနေရက်ကိုပြန်သွားတဲ့စစ်ဘေးရှောင်တွေဘာလို့ပြန်ထွက်ပြေးနေကြရတာလဲ။အလူရှင်ရော့နေလာတဲ့ Green ရစစ်ဆောင်တွေစာဝတ်နေရေးကိုဘလို့ဖြစ်ရှင်းနေကြပါသလဲမွန်တနင်္သာရီဒေသကလူငယ်တွေကတော်လရင်တက်ခွဲတွေကိုဘာတွေတောင်းဆိုထားပါသလဲဆိုတာနဲ့မွန်ပြည်နယ်ဒေသတချို့ကရရွာအုပ်ချုပ်ရေးမှုတွေနှုတ်ထွက်စာတင်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါကချင်မြင်နယ်လွယ်ကျေမြုံနာကတိုက်ရင်3ခုပူးပေါင်းပြီးတပ်ဆွဲထားတဲ့အရေးပါတဲ့ရော်ယုံပြူဟာတပ်စခန်းကြီးကိုဒီကနေ့မနေ့7နိုင်လောက်ကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF ပူးပေါင်းအဖွဲ့တွေကအပြစ်သက်သိမ်းယူနိုင်ခဲ့ပါတယ်စကခ21လက်အောက်ခံတပ်ရင်3ခုပေါင်းပြီးတပ်ဆွဲခုခံခဲ့တဲ့စစ်ရဲအချက်ချကြတဲ့ရော်ယုံပြူဟာစစ်စခန်းကြီးကိုမနေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်ရာကနေဒီကနေ့မှအပြစ်သက်သိမ်းပိုက်နိုင်ခဲ့တာပါရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အနေနဲ့ MNDAA ရဲ့ထူးဆန်းစင်စတင်တိုက်ခိုက်မှုကိုတွဲဆောင်ဆွေးနွေးလမ်းကြောင်းကနေဖြေရှင်းလို့မရရင်ထိထိရောက်ရောက်ပြန်လည်တုံ့ပြန်သွားမယ်လို့ SSP Inform ကနေမနေ့ကထုတ်ပြန်လိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းသိန်းနီမြို့နယ်ထဲမှာလှုပ်ရှားနေတဲ့ SSPP SSA စစ်ကြောင်းတစ်ခုကိုမတ်လ26ရက်နေ့ညနေပိုင်းမှာကိုကန်တက် MNDAA ဘက်ကတိုက်ခိုက်ရေး drone တွေနဲ့စတင်တိုက်ခိုက်ခဲ့ရာကနေဥကျေးရွာအုပ်စုကုန်းညောင်ရွာနားမှာ10မိနစ်လောက်အကြာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒီတိုက်ခိုက်မှုစတင်ပြီးတဲ့နောက်ပိုင်းမတ်လ28ရက်နေ့မှာတော့10ဥကျေးရွာအုပ်စုတဲကပန်နာရွာနီးမှာရှိတဲ့ SSPP SSA ရဲ့အထူးတပ်စခန်းတနေရာကိုကိုကန်တပ်ဖွဲ့ကစစ်အင်အား200ကျော်အပြင်တိုက်ခိုက်ရေး drone တွေနဲ့အကြိမ်ပေါင်း900ကျော်ထိုးစစ်ဆင်တိုက်ခိုက်ခဲ့လို့နေ့တဝက်လောက်အကြာအပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့ SSPP SSAရဆိုပါတယ်မွန်ပြည်နယ်ကြိုက်မရောမြို့နယ်တမတရွာထဲကိုစစ်ကောင်စီတပ်ရဲ့ကြီးရည်လေတာဝေးပြည့်လက်နဲ့ကြီးအုံပြုပစ်ခတ်မှုတွေကြောင်းနေ300နီးပါးမီးလောင်ပျက်စီးခဲ့ရတယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကဒီကနေ့တတင်းထုတ်ပြန်လိုက်ပါတယ်မနေ့ကမတ်လ29ရက်နေ့စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတာတွေမရှိဘဲဓမ္မတရွာထဲကိုလေကြောင်းရေကြောင်းဂုံးကြောင်းတွေကနေတာဝေးပြည့်လက်နဲ့ကြီးတွေနဲ့ပစ်ခတ်ပြီးမီးတင်ရှုတ်ခဲ့တဲ့အတွက်ဒေသခံတွေနဲ့မီးလောင်ပျက်စီးခဲ့ရတာပါကရင်ပြည်နယ်မြောက်ရီခရိုင်ထိုင်းမြန်မာနယ်စပ်ဝေါ်လီမြို့နယ်စုကလီမြို့ကြားမှာရှိတဲ့စစ်ကောင်စီရဲ့ထီးကပယ်လေတပ်စခန်းကိုကရင်လက်နက်ကင်ပူပေါင်းတပ်ဖွဲ့တွေကစခန်းသိမ်းတိုက်ပွဲဆင်နွှဲနေတယ်လို့ကော်တူးလေတပ်မတော် KTL ကမတ်လ28ရက်နေ့မှာထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ထီးကပယ်လေတပ်စခန်းကိုကော်တူးလေတပ်မတော် KTLA ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA အပါအဝင်တော်လရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့မတ်လ12ရက်နေ့ကနေစပြီးစခန်းသိမ်းတိုက်ပွဲကိုဆင်နွှဲနေတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်ဖကန့်မြို့နယ်ထဲကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ကချင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF မဟာမိတ်ပူးပေါင်းတပ်တွေထိန်းချုပ်ထားတဲ့တာမခန်ရွာထဲမှာနေရက်ပြန်လာတဲ့စစ်ဘေးရှောင်ပြည်သူတချို့ဟာကောလာဟလသတင်းတွေကြောင့်ထပ်မံတိတ်ဆောင်သွားကြတာတွေရှိနေတယ်လို့ဆိုပါတယ်ဘလို့ကောလာဟလတွေဖြစ်နေတာလဲဆိုတာကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်
တိုက်ပွဲတွေကြောင့်ဘေးလွတ်ရာကိုတင်းရှောင်သွားကြတဲ့တမခံပြည်သူတွေဟာဖေဖော်ဝါရီ18ရက်နေ့မှာမှနေရပ်ပြန်ဝင်လာခဲ့ကြပြီးမဲ့ကောလာဟလတည်တင်းတွေကြောင့်လွန်ခဲ့တဲ့နေရက်ကစလို့ထပ်မံတင်းရှောင်သွားသူတွေရှိနေတယ်လို့ဒေသခံအမျိုးသမီးတူဦးကပြောပါတယ်။သူတွေလည်းတွားကြလာတင်းချောင်နေကြတာပါတချို့တွေလည်းရှောင်ကြတော့ဒါကတချို့လည်းဘာသာကြားလည်းမပြီးတော့မနေတော့ငါ့မှာမနေ့29ရက်နေ့တော့26ရက်နေ့တော့ငါ့ဆိုတော့တွားလာနေတော့ဘွားလေးအထုပ်ပိုးလေးနဲ့ပဲသွားပဲလာကြလို့ပြည့်ကြတော့ဒါကြီးကြားလို့ဒါကြီးကြောက်လည်းမပြီးတော့ချိုးရဲတဲ့လေရင်ပြန်ကြောက်သူလားဘာလို့လည်းမပြီးကြတော့တမတော်နေ့မှာတမခံဘက်ကိုလေရင်နဲ့ဘုံလာကျဲမယ်ဆိုတဲ့တည်တင်းတွေနဲ့တမတော်နေ့ပြီးရင်တမခံကိုစစ်ကောင်စီတပ်ကထိုးစစ်ပြန်လာမယ်ဆိုတဲ့နှုတ်တည်တင်းတွေလွန်ခဲ့တဲ့နေ့ရက်လောက်ကတည်းကနေပြည်သူတွေကြပြန့်နှံ့နေခဲ့တာပါအဲ့ဒီကောလာဟလာတွေကြောင့်ပဲပြည်သူတို့ချို့တင်းဆောင်ခဲ့ကြတာဖြစ်ပြီးမတင်းဆောင်တဲ့ပြည်သူတွေကတော့ပစ္စည်းရွှေ့ပြောင်းတာမျိုးတွေလုဆောင်ကြတယ်လို့ဒေသခံတွေကဆိုပါတယ်။ကျန်တာကတော့မသိဘူး။မသိဘူးလည်းပစ္စည်းရွှေ့ထားကြတယ်အလိုဒီကတော့တချို့ကအိမ်မှာတချို့ကတချို့ကအဲ့ဒီပစ္စည်းတွေကနေတဲ့မိသားရောဟောပတ်ပန်းနဲ့အမျိုးရှိထားကြတယ်။ပစ္စည်းရွှေ့တဲ့လူများတဲ့သူကတော့အဲ့လိုသူချက်တော့တမခန့်ကြေးရွာမှာလက်ရှိအရက်ဘတ်အုပ်ချုပ်ရေးစနစ်နဲ့စတင်လေပတ်နေပြီဖြစ်ပေမဲ့တမခန့်အင်ချေ800ကျော်ထဲကလက်ရှိထပ်ဘက်လောက်တာနေရက်ပြဝင်ကြပြီးထပ်ဘက်လောက်ကနေအိမ်တွေပြတ်စီသွားတာကြောင့်နေရက်ပြန်ဝင်ကြသေးဘူးလို့ဆိုပါရယ်ခရီးနီစပေးရှောင်းတွေစားနပ်ရိက္ခာပြက်လက်မှုမရှိစေရေးအတွက်အနေရကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကင်နေကြရတယ်လို့စပေးရှောင်းတွေကိုကူညီပေးနေသူတွေကပြောပါရယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်ကရီနီပြည်ဒီမော့ဆိုနောက်ဖက်ချန်ရှိစပေးဆောင်ပြည်သူတွေစပေးဆောင်ကာလာကြာတာတဲ့အမြအလူရှင်တွေရှားလာတာကြောင့်စားနပ်ရိက္ခာပြက်လက်မှုရှိစေရေးနှိမ့်မြုံမိုင်းအန္တရာယ်တွေကြားကစိုက်ပျိုးရေးလုပ်နေကြတာဖြစ်ပါတယ်ဒီမော့ဆိုနောက်ဖက်ချန်ကစပေးဆောင်တွေကအခုဆိုရင်စဘာပြန်စိုက်နေကြတယ်လို့ကရီနီလူသားချင်းစာနာထောက်ထားမှုအတင်း KHG တာဝန်ရှိသူကအခုလိုပြောပါတယ်အခုဒီတော့ပေါ့နော်လွန်ခဲ့တဲ့နှစ်နှစ်လောက်တော့အလူရှင်တွေနေလာတယ်ပေါ့နော်လူရှင်တွေမလာဘူးအာစာနေရခါပြက်လိုက်တဲ့ခါကျတော့စားစရာလေးပေါ့ဗျာဟိုဟင်းဒီဟင်းရွက်လေးပါလေးမျိုးလိုက်ရှာတယ်ပေါ့ပြီးတော့တချို့ကျတော့လည်းစပားလေးပါလေးလဲလေးပါလေးပြင်လုပ်ကြတယ်မိုင်းစီးလျက်သားနဲ့လည်းကျွန်တော်တို့စစ်ပီဆောင်နေဂယုဒီဇိုင်းနဲ့ဆဆူဆဆာနဲ့ဟိုစာဝတ်တော့တော့ပြင်ရှာကြတယ်ပေါ့နော်ကောင်စီတပ်တွေကမြေမြုံမိုင်းများပြောင်းကူထောင်ထားတဲ့အတွက်အန္တရာယ်ရှိနေတယ်လို့ KHD တောင်ဝန်ရှိသူကဆက်ပြောပါတယ်။အဲ့လိုမျိုးပေါ့နော်တချို့ပြင်ပြီးတော့လဲလောက်တဲ့ချိန်မှာဒီမိုးပြဲမှာပေါ့နော်မိုးပြဲမှာလဲပြင်လောက်တယ်ပေါ့ဆစ်ပြေဆောင်နေပြင်လောက်ရင်လည်းနေမိခြေတော့တော့ဆုံဆုံနေတော့အဲ့လိုမျိုးတော့ကျွန်တော်ကြားလိုက်ရပါပေါ့နော်ဟိုသုံးပတ်လောက်ရှိပြီပေါ့နော်စစ်တပ်အနာသိပြီးနောက်ဖြစ်ပွားလာတဲ့ပြည်내တဲကတိုက်ပွဲတွေကြောင့်ဒီမော်ဆိုနောက်ဖက်ချမ်းမှာစစ်ဘေးရှောင်ဦးရဲ့တသိန်းကျော်လာရောက်စစ်ရှောင်တွေကြားရပါတယ်။ဒါအပြင်လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့ဖရူဆိုနောက်ဖက်ချမ်းကစစ်ဘေးရှောင်စခန်းမှာလည်းစစ်ရှောင်ကာလာကြားလာတဲ့အမြအလူရှင်တွေလာရောက်လူဒန်းမှုနေပါတယ်လို့စစ်ရှောင်မော်ထရေးဇာကပြောပါတယ်။ဖရူဆိုစစ်ရှောင်စခန်းမှာအင်တောက်စု34စုရှိပြီးအင်တောက်စုထက်ဝက်လောက်ကတောင်ရစပါးစိုက်ပြီးစားနပ်ရိက္ခာခက်ခဲကိုဖြေရှင်းနိုင်ရေးပြင်ဆင်နေကြတယ်လို့မော်ထရေးဇာကဆက်ပြောပါတယ်။ကတည်းကမှကျွန်တော်အရင်တည်းကတောင်ရလောက်နေတဲ့လူတချို့စူးစမ်းပြီးတော့အမျိုးစိုက်ကြတယ်ပေါ့ဆိုပါနည်းနည်းပေါ့အများကြီးတော့မထွက်ပေါ့ဆိုပါကလည်းတည်နေတော့တည်နေတဲ့ခါကျတော့အများကြီးတော့မထွက်ဒါမဲ့တို့တွေ့တော့ဒလစာနလစာအမျိုးတော့ဖူလုံနေပေါ့ဒါမဲ့အမျိုးတောင်ရမလောက်နေတဲ့လူတွေကြတော့အခက်ခဲရှိတာပေါ့နော်ခါလေလောင်းဝမရှိတော့ဆိုလို့ရှိရင်အရှိတဲ့လူစီနာအမျိုးပေါ့နော်ချီရအမျိုးပဲပြောမှာပေါ့အဲ့လိုတော့ရှိရပေါ့တော်ရမလုံးနိုင်တဲ့သူတွေကတော့ရိတ်ခါပြက်လက်မှုနဲ့ကြုံနေရတယ်လို့မော်ထရီဇာကဆိုပါတယ်ဖရူဆိုစစ်ဆောင်စခန်းကစစ်ပီးဆောင်တွေဟာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုချင်းနေတွေကြားကစွန့်စားကတောင်ရကိုတွားရောက်ဆိုင်ပြိုးလုကင်နေကြရပါတယ်မွန်တနင်းသားတွေတော်လိုင်းရင်အားစုတွေကိုစစ်ရေးအရာပူပေါင်းဆောင်ရွက်မှုပို့ပြီးတော့မြင့်တင်စေချင်တယ်လို့မွန်တနင်းသားတွေခြေသားမှာရှိတဲ့လူငယ်တွေကတိုက်တွန်းပြောဆိုထားပါတယ်အသေးစိတ်ကိုတော့လွတ်လပ်သောမွန်တနင်းအေဂျင်စီကနောင်ဝတင်ဆက်ပေးတော့မှာဖြစ်ပါတယ်မော်နဲ့တရင်းသာရီဒေတာတို့မှာရှိတဲ့တော်လိုင်းရဲ့အစုတွေကဒေတာအသွင်ပူပေါင်းဆောင်ရွက်မှုတွေပြင်စီရဲရပြူဟာကြတဲ့ပူပေါင်းမှုတွေကိုလည်းပုံမှုမြင့်တင်ဆောင်ရွက်စေလိုတယ်လို့မော်နဲ့တရင်းသာရီဒေတာတို့မှာရှိတဲ့လူငယ်တွေကမနေပူပေါင်းသဘောထားထုတ်ပြန်ချက်မှာတိုက်တွန်းပြောဆိုထားပါတယ်စစ်ကောင်စီကိုအမျက်ပြတ်ချေမောင်းနိုင်ဖို့အတွက်နယ်နိမိတ်အရထိစပ်နေတဲ့မော်နဲ့တရင်းသာရီတို့ဟာနိုင်ငံရေးနဲ့စီရေပူပေါင်းညီနိုင်မှုတွေဖြစ်ပေါ်လာမှသာငင်းချမ်းပြည်တဟစာရဖြစ်တဲ့လူမှုအတိုင်းဝန်ကိုဖန်တီးနိုင်မှာဖြစ်တယ်လို့လဲဆိုထားပါဗျ။လက်ရှိမှာတော့မွန်နဲ့တနင်္သာရီဒေသတို့မှာရှိတဲ့တော်လိုင်းရေးအစုတွေအနေနဲ့က
ซีเยอะยะผู้บังมือเรื่องในเบมเล่อาการเดาพอสายเยอะมาโรตอนไล่เยอะสุดเช่นเช่นจะมาทาชีเรยัดที่เช็ดด้วยมีมันเช็ดด้วยเนี่ยมือบาราบังสายเยอะกับสาวเรโก้เช่นยูส่วนเนี่ยนายแม่นิลานเนี่ยตัวแม่ส่วนเองปกติยังนายเดลูยามเนี่ยเฟดเรนเองสุดเต็มนายดูเรนก็คุลูเปียวทาวาร์เลยจนเราตอนไล่เยอะสาวเรมาละว่าบ่เนาะแต่ถ้าได้พิบูเทศัยจนเราอะมหาไม่ปงสันเนี่ยตัวผู้อะจนเราဒီကာလမှာပုံပြီးအရေးကြီးရယ်ဘာလို့လဲသစုတစ်ဖွဲ့ကပဲတော့ကျွန်တော်တို့လုပ်မယ်ဆိုတဲ့ ideology ကတော့ဟိုခေတ်နောက်ကြာကြံခဲ့ပြီးဖြစ်တယ်ဒီချိန်မှာတော့ကျွန်တော်တို့မဟာမိတ်တွေနဲ့ပူးပေါင်းပြီးတော့ဟိုဆောင်ရွက်မဲ့နီလန်းကိုပို့ပြီးတော့တွားတာပေါ့နော်အခုလက်ရှိမှာလည်းပေါ့နော်ဟိုစစ်ရေးအရာရောပူးပေါင်းနေတာတွေရှိတယ်နိုင်ငံရေးအရာတော့ဒီအခုလက်ရှိမှာလူငယ်တွေအစုအဖွဲ့တွေပေါ့နော်မွန်ပြည်နယ်ကဒီလူငယ်အစုအဖွဲ့တွေနဲ့ပေါင်းပြီးတော့လှုပ်ဆောင်နေတဲ့အပိုင်းခံနာတွေတော့ရှိတယ်ဒါပြင်စစ်ကောင်စီအနာတင်ထားတဲ့တောင်နေတာကာလအတွင်းမှာနီလာမျိုးစုံနဲ့စက်ကျင်တော်လာနေတဲ့မွန်တင်းသားကြီးဒေတာကတော်လာရဲ့အားစုနဲ့တိုင်းရင်းသားလူမျိုးစုအလောင်းအတွေကတော့တော်လာရဲ့ကိစ္စအလောင်းမှာတပြေးညီစာရွက်တော်မယ်လို့တင်းသားကြီးဒေတာမှလူငယ်တူဖြစ်တဲ့မအီအီလင်းကအခုလိုတိုက်တွန်းထားပါတယ်အခုတပြင်းကိုဆောင်ရရမယ်အချိန်ဖြစ်တယ်လို့ဆိုတဲ့လူချင်းနဲ့ဘန်းနိုင်ကိုတော့ဖို့အတွက်ဆိုလို့ရှိရင်တော့ပေါ့နော်အခုချိန်ဒီမှာကကျွန်တော်တို့အတူတူညော့တက်တလောင်ညော့ပြီးတော့ကျွန်တော်တို့တော့ရမယ်ပေါ့နော်အပြည့်ရခါကြလို့ရှိရင်ဒီမော်တင်းနေတာကြီးဆိုတာကကျွန်တော်ဒီဟိုပေါ်လေးဒီကြောင်ပိုင်းမှာဆိုလို့ရှိရင်နန်းမဲချင်းထိစပ်နေတဲ့လူပြည်နယ်ဖြစ်တဲ့အတွက်ကိုအတူတူရုတ်ထွက်ရမယ်မွန်ပြည်တော်လှန်ရေးတပ် NSRF နဲ့တရင်းသာရေးကမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့မတ်လ19ရက်နေ့မှာရေးထွေကလန်ပိုင်းမှာရှိတဲ့ပြည်တော်စုလာမကြီးကိုနယ်မြေစိုးမိုးနိုင်ခဲ့တဲ့အပြင်မတ်လ23ရက်နေ့မှာလည်းတရင်းသာရေးတိုင်းဒေသကြီးမင်းသာကျေးရွာမှာရှိတဲ့စစ်ကောင်စီစစ်စေးရေးကိစ္စခန်းကိုလည်းဝင်ရောက်တိုက်ခိုက်နိုင်ခဲ့ပါတယ်ရှင်မွန်ပြည်နယ်ရဲ့မြို့နယ်တချို့မှာစစ်ကောင်စီပြည်သူ့စစ်မှုထမ်းဆင့်ခေါ်ရေးအဖွဲ့ဝင်တွေဖြစ်တဲ့ရက်ွက်ကျေးရွာအုပ်ချုပ်ရေးမှုတွေအပြိုင်အဆိုင်နှုတ်ထွက်မှုတွေရှိလာနေတယ်လို့ဒေသခံတွေကသက်လွင်ထိုင်းကိုပြောပါတယ်။ဘာကြောင့်အခုလိုနှုတ်ထွက်နေကြတာလဲဆိုတာကိုတော့အေမီဆန်ကတင်ဆက်ထားပါတယ်။နန္ဒွေတိုင်းကဆက်သွယ်မြေမြတ်မှုတွေအရမွန်ပြည်နယ်ရဲ့ကြိုက်တူဘီလင်းတုံကြိုင်မြို့တန်ဖြူစည်ရက်နဲ့ရေးမြွနယ်တို့ကအုပ်ချုပ်ရေးမှုတွေနှုတ်ထွက်စာတင်တာတွေရှိနေပြီးကြိုင်မြွနယ်ကအုပ်ချုပ်ရေးမှုတွေကလည်းချင်းနေစောင့်ကြည့်နေတယ်လို့သိရပါတယ်စစ်ကောင်စီဟာပြည်သူစစ်မှုထမ်းဥတွေတက်သွင်းပြီးတလမပြည့်ခင်မှာပဲစစ်မှုထမ်းဥတွေကိုအကောင့်ထဲပေါ်ဖို့သက်ဆိုင်ရာရက်ကြီးအုပ်ချုပ်ရေးမှုတွေကိုအမှုထမ်းစီရင်ကောက်ယူခိုင်းတာမင်းနိုင်ရွေးချယ်တာနဲ့စင့်ခေါ်တာတွေလှုပ်ဆောင်ဖို့စက်တိုက်ပြားပေးနေတာပါစစ်ကောင်စီပြားပေးမှုနဲ့အတူတော်လိုင်းအရာစုတွေဖွဲ့တွေရဲ့သတိပေးချက်တွေကြောင့်မွန်ပြည်နယ်တွင်းကရဲကြီးအုပ်ချုပ်ရေးမှုတွေဟာမတ်လနောက်ဆုံးပတ်ကစပြီးသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးဦးစီးဌာနတွေထံနှုတ်ထွက်စာတွေတင်လာကြတာပါနှုတ်ထွက်စာတင်တဲ့အုပ်ချုပ်ရေးအဖွဲ့တွေထဲမှာယာယီမှုတွေပြင်သက်ဆိုင်ရာရက်ွက်ကြေးရွာတွေရဲ့ရမီရပတွေလည်းပါဝင်နေတယ်လို့ဒေသခံတူကပြောပါတယ်ယာယီမှုတွေနောက်ရပါတယ်ဟိုနှုတ်ထွက်နေတာပေါ့反正是你要把一些话给上面的那都弄完弄，把云南云南的那要是把我们把都弄完弄，我们这边发展比较红火的。ရက်ကွက်ပေါင်းတရာကြီးရအုပ်စု368ကြီးရပေါင်းထောင်ကျော်ရှိနေတဲ့မွန်ပြည်နယ်မှာရဲကြီးအုပ်ချုပ်ရေးမှုအောင်နှစ်ချီရှိနေတာဖြစ်ပြီးအများစုဟာပြည်ခိုင်မျိုးပါတီဝင်တွေနဲ့စစ်မှုထမ်းအောင်ဖွဲ့တွေဖြစ်တယ်လို့သိရပါတယ်။မွန်ပြည်နယ်ခြေဆိုင်တော်လိုင်းအများစုတွေကတော့လူငယ်လူရွယ်တွေအားစစ်ကောင်စီတန်းစစ်မှုထမ်းဖို့ပို့ဆောင်တဲ့အုပ်ချုပ်ရေးမှုတွေကိုတွေ့တဲ့နေရာမှာပြစ်ကတ်ရှင်းလင်းသွားမယ်လို့အသိပေးထားပါတယ်။မအလားကြတော့သူ့အလို့သူ့လို့တဲ့သူ့အလို့အကောက်ထဲဖို့ပေးနေတဲ့ဟာတွေကဒါအုပ်ချုပ်ရေးမှုတွေယာယီမှုတွေပေါ့နော်။ကျွန်တော်တို့တွေကတော့အစလည်းခြေခြေတတိပေးခဲ့တယ်။အဲ့ဒီတွဲချောင်းလည်းပဲကျွန်တော်တို့ကအဓိကတော့ဒီအုပ်ချုပ်ရေးမှုတွေရယူမှုတွေကိုဒီလိုသာဆက်လုပ်မယ်ဆိုရင်တော့ကျွန်တော်တို့ဖရားနေပြားဒါပြည်စည်းတဲ့နေရာမှာတိကျရှင်းလင်းမယ်ဆိုတော့ကျွန်တော်တို့ကျင်ညာပြီးသားလည်းဖြစ်တယ်လဲလှုပ်လဲလှုပ်မှာပါ။ပြည်သူ့သနာအဖွဲ့ဖြစ်တဲ့ဒီတာဖို့မြန်မာရဲ့စင်ကစားရမြန်မာနိုင်ငံနဲ့တိုက်ပွဲတွေအတွင်းအရေးနိုင်လာနေတဲ့စစ်ကောင်စီဟာနိုင်ငံသားတိုင်းစစ်မှုပဒဏ်မနေရဥပဒေကိုမြို့နယ်ပေါင်း282မြို့မှာကောင်းထည့်ဖို့နေတယ်လို့မတ်လ22ရက်နေ့မှာထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။